ဒီတော့ကနေဆက်မောတောင်ဒေသမှာမိုးစဲထန်စွာရွာသွန်းမှုကြောင့်တရာအချို့ပျက်စီးရာလူနေအိမ်များရှိတဲ့မြို့ပါတာတွေဖြစ်ပေါ်နေရလို့ဒေသခံတွေကပြောပါတယ်။တနင်္လာရီတိုင်းဒေသကြီးပိတ်ခရိုင်တနင်္လာရီမြို့နယ်မြန်မာထိုင်းနယ်ဆက်ရှိမောတောင်ဒေသမှာအခုရပိုင်အတွင်းမိုးစဲထန်စွာရွာသွန်းနေမှုကြောင့်ရေကြီးခြင်းများဖြစ်ပေါ်ခဲ့တဲ့အပြင်တရာအချို့ပျက်စီးခြင်းလူနေအိမ်များရှိတဲ့မြို့ပါခြင်းများဖြ
မိုးကအခုထိရွာနေတော့မှရေတော့နည်းနည်းပြန်ကျသွားပါပြီ။အမတ်ကမှအိတ်ဆက်တလုံးလောက်ပြိုတယ်။မော်တောင်ရွာထဲမှာအိမ်လေးလုံးအနောက်ပိုင်းတွေပြိုသွားတယ်။အမတ်ကတရားကိုချင်းကတ်တဲ့လမ်းကပြိုကျသွားပြီးတော့ကားလမ်းတွေပိတ်သွားပြီးအခုခင်းကြီးတဲ့အချို့မော်တောင်မှာတောင်တင်နေကြတယ်။ဘိဘက်ကလာတဲ့ကားတွေကလည်းမော်တောင်ကိုတက်လာလို့မရတော့ဘူး။ရွာကနေပြီးတော့အမတ်ကဘက်ကိုစားတော့စရာအချို့တော့ရောက်ပြီးတော့ထောက်ပံ့နေကြရပါတယ်လို့မော်တောင်ဒေသခံဦးလွမ်းကိုကဇန်နဝါရီလ10ရက်နေ့ညနေပိုင်းမှာပြောပါတယ်။မိုးအဆက်မပြတ်ကြွားသွန်းတာကြောင့်တောင်ကျချောင်းရင်များစီးဆင်းလာမှာကိုစိုးရိမ်နေရတယ်လို့ဒေသခံတွေကပြောပါတယ်။ရင်းနှီးမြှုပ်မှုခံစားနေရတဲ့အမှတ်ကိုကြေးရွာမှာအိမ်နောက်စုဆက်တက်စုလူဦးရေ49ဦးကိုဘေးလွတ်ရာကိုရွှေ့ပြောင်းပေးထားရပြီးလက်ရှိအမှတ်ရှိဖုံးတော်ကြီးကျောင်းမှာခေစေးစခန်းတွေဖွင့်လှစ်ကနေရာချထားပေးရပါတယ်။အမှတ်ကိုတရားကကျောင်းနယ်မှာကြံ့နေခဲ့ပြီးချင်းကတ်တဲ့မြေသားတွေအကုန်ရေထဲမျောသွားတာကြောင့်ခေစေးလုပ်ငန်းတွေဆက်လက်လှုပ်ဆောင်ပေးနေပါတယ်လို့တနင်္လာရီမြို့နယ်မှာပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးအောင်ကျော်ဟင်းကပြောပါတယ်။ဟုတ်ကဲ့ဒီနေ့တော့ကျွန်တော်တို့ဒီမြို့နယ်အုပ်ချုပ်မှုတရမြို့နယ်အုပ်ချုပ်မှုနဲ့ဒီမြို့နယ်ရဲမှုကတော့ဖြစ်သွားတယ်။ဖြစ်သွားတော့လက်ကြောက်ချင်တွေကတော့ကျွန်တော်တို့ဒီမော်တော်မရောက်ခင်ဟောဖောင်ဆိတ်ဆိုတဲ့နေရာရှိတယ်။အဲ့ဒီနေရာမှာရေကတကားအပေါ်မှာပြင်းနေစလောက်ကျော်နေတဲ့ခါကျတော့သူတို့လည်းဖြတ်လို့မရဘူး။ဖြတ်လို့ရတဲ့ခါကျတော့အဲ့ဒါကျွန်တော်တို့မနေ့ဖြတ်တော့မှာပဲ။ကျွန်တော်တို့မြို့နယ်အဖွဲ့တွေနဲ့တက်ပြီးတော့တင်းမယ်ပေါ့။ဘလို့လဲတော့ရေကတော့ပြတ်ကျပြီလို့ပြရတယ်။ပြရတယ်ဆိုတဲ့ဒီအမှတ်ကိုရောမှာတော့တကားတော့ကားတွေပါလိမ့်ဖြတ်လို့မရဘူးပေါ့နော်။ဒီပြူသားတွေရှိတော့ကားတွေကဖြတ်လို့မရဘူးဆိုတာ။ကျွန်တော်တို့ကတော့ကျွန်တော်တို့မနေ့ကရေဒီဒီကုသေးအဖွဲ့အစည်းပြီးတော့ခပ်ခပ်ထားတဲ့ပစ္စည်းတွေပါမယ်ပြီးတော့မော်တော်ကလည်းပဲအုပ်ချုပ်ခဲ့အုပ်ချုပ်ဖက်ကနေပြီးတော့သူတို့ဒီဒီကုသေးအဖွဲ့ဒီဖက်ဒါရာရောရှိတယ်မြန်မာတိုင်းနယ်စပ်မောတောင်ဒေသမှာမိုးသည်တန်သွားရွာသွန်းပြီးတော့ရေကြီးနေတယ်လို့နေချင်းထိဆက်နေတဲ့ပရာချုတ်ခီရီခရိုင်မှာလည်းရေကြီးမှုတွေဖြစ်ပေါ်နေတယ်လို့သိရပါဗျ။ထိုင်းနိုင်ငံပရာချုတ်ခီရီခန်ခရိုင်မှာတောင်ပိုင်းကိုသွားတဲ့တံတားကြီးတစ်စင်းလည်းပြိုကျသွားကထိုင်းအစိုးရမှ12နာရီအတွင်းပြန်လည်သွားလာလို့ရအောင်ဆောင်ရွက်ပေးမယ်လို့ကြေညာချက်ထုတ်ပြန်ထားတယ်လို့လည်းသိရပါဗျ။